အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးကျော်စင်ရင်ရဲ့တပတ်စာတဲတော်ပင်ရဟစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကို subscribe မနေရဘူးဆိုရင် subscribe လေးနဲ့ပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားကြပါခင်ဗျာအားလုံးသောချစ်မိတ်ဆွေချစ်ပရာမောင်စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေစုတောင်းမြတ်တာပို့သားလိုက်ပါတယ်။ကဲကူဆက်လက်ပြီးတော့ဆရာကြီးကျော်စင်ဟင်းရဲ့တပတ်စာတဲတော်ပင်ဟောစင်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာ။ဆက်ခနရဲ့ရှစ်လက်ဆက်ခနရဲ့ရှစ်လက်ကဲကျွန်တော်မိတ်ဆွေတွေအားလုံးဆက်ပေးကြပါလားကျွန်တော်ကျော်စင်ဟင်းဖန်ရဲ့မိတ်ဆွေတို့အတွက်တပတ်စာပေးလေးစာတင်တော့မှာဖြစ်ပါလေ။ဒီချိန်မှာတနင်္ဂနွေသားသမီးတွေရဲ့ရင်ထဲမှာကိုသိကျွန်တော်ကိစ္စကိုလေ့လာမယ်စုံစမ်းမယ်ထောက်လှမ်းမယ်အဲ့လိုအကြောင်းအရာတွေကိုအခုရင်ထဲမှာစဉ်းစားတွေးတောနေပါတယ်မျောလင့်တောင်းတရည်မှန်းချက်ကတော့ဘယ်ချိန်မှငါ့ကိုဘသူအမြန်ပြဿနာရှာမလဲအဲ့တော့အဲ့ပြဿနာရှာမဲ့လူနဲ့ထိတ်တိုက်ရင်မဆိုင်ခြင်းဘူးထိတ်တိုက်တွေးမှာရင်ဆိုင်ရမှာတွေကိုတွေးပြီးတော့စိုးရိမ်မှုတွေများနေတတ်တယ်မမျောလင့်မဲ့ဘလူဟာမဟုတ်ကြုံမလဲဆိုလို့ရှင်တော့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးမြတ်တာစင်မြတ်တာမှန်မဟုတ်တဲ့အကြောင်းအဲ့တော့တူးနဲ့တူးကောက်ကျစ်ဆင်းလဲတာမျိုးကို့အပေါ်ရုပ်မှကောက်ကျစ်သောမေတ္တာတွေနဲ့ကို့အပေါ်လိန်ညာပြီးတော့ချစ်ချင်းမေတ္တာတွေအဲ့ဒါလိုဟာမျိုးတွေဆက်ဆံခြင်းလိန်ညာခံရခြင်းတွေကြုံတွေ့ရတတ်ပါတယ်အဲ့တော့မမျော်လင့်မဲနဲ့အမှုခင်းပြဿနာတွေဒီလိုအချိန်ခါလို့တက်မှာတနင်္ဂနွေသားသမီးတွေရေဆိုင်ရတတ်တယ်တကယ်လို့အဲ့ဒါလိုအမှုခင်းတွေကြုံခဲ့ပြီဆိုလို့ရှိရင်လည်းမှန်မှန်ကန်ကန်ကြကြနာနာထွက်ဆိုပါကြကြနာနာပြောပါမှန်သောစကားပြောပါမှန်သောစကားပြောတာဒီနောက်ထပ်10နှစ်ကြာလဲဒီစကားပါပဲအဲ့ဒီအတွက်ကြောင့်မှန်သောစကားပဲဆိုပါမှန်သောစကားပဲပြောပါလို့အကြံပေးချင်ပါလေစိတ်ညစ်စရာအနေနဲ့ကတော့ချစ်ချင်းမေတ္တာနဲ့ပတ်သက်တဲ့ကိစ္စမေတ္တာစင်မေတ္တာမှန်နေကြုံကျင်နေကိုယ့်ရဲ့မေတ္တာစေတနာကိုတစ်ဖက်လူကြကြနာနာနားလဲစေခြင်းနဲ့သိစေခြင်းနဲ့အဲ့ဒါလို့ဟာပြောအတွက်ကိုပဲဒါကိုယ့်ရဲ့ရင်ထဲမှာစိတ်ညစ်နေရတတ်တယ်ကိုယ့်ရဲ့ရင်ထဲမှာဘလောက်ပဲချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအချစ်စိတ်ချစ်ပန်နေဘလို့ပဲရှိနေပါစေတစ်ဖက်လူကိုမြင်အောင်မပြတ်တတ်တဲ့ကိုယ့်ရဲ့အကျင့်ကြောင့်တစ်ဖက်လူမသိတာမျိုးစိတ်ညစ်ရတာမျိုးတွေကြုံတွေ့ရတပါလေကဲငယ်ရွယ်သောတင်းငွေသားသမီးတွေကန်စားတာမှာဆိုလို့ရှင်တော့ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စပညာရေးနဲ့ပတ်သက်တဲ့ကိစ္စဘဝရည်တည်မှုနဲ့ပတ်သက်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးစုံဖြတ်ရချက်တဲ့နှစ်ခုနဲ့ရေဆိုင်ရတတ်ပါလေအဲ့တော့ဘလို့စုံဖြတ်ရင်ကောင်းမလဲဆိုပြီးဘလို့မှစဉ်းစားလို့မတတ်တဲ့အတွေးခေါ်တွေကြောင့်အခက်ခဲတွေကြုံပြရတတ်ပါတယ်။အိမ်တော်တဲ့မိတ်ဆွေများအနေနဲ့ကတော့ဆရာသမားကဲ့သို့မျိုးကိုအားကိုလေးစားတဲ့သူတွေရဲ့အကြံဉာဏ်ပေးမှုကူညီမှုကြောင့်အိမ်တော်ရေးတဲ့အဆင်ပြေပဲလိန်ညာတာတွေလည်းပူပေါ်သလိုပေါ်တာမျိုးကြုံပြရပါလိမ့်မယ်။အဲ့တော့ကိုယ့်ရဲ့အိမ်တော်ဘက်နဲ့ပတ်သက်လို့ရှိရင်အမြဲတမ်းကိုယ့်ဘောလိန်ညာတာမျိုးတွေကြုံတွေ့ရလိမ့်မယ်။အမှန်အမှန်တိုင်းမပြောတဲ့အိမ်တော်ဘက်ကြောင့်စိတ်ငြိမ်းရတာမျိုးကြုံတွေ့ရတတ်ပါတယ်။အိမ်တော်ရေးနဲ့ပတ်သက်ပြီးအဆင်ပြေဖို့အတွက်ကအဝါရောင်ဖျောင်းနိုင်ကိုယ်တိုင်မြတ်စွာဘုရားမှာလူတန်းမှာအခြားဘာသာဝင်တွေကလည်းအမြင့်တနေရာမှာအဝါရောင်ကိုးတိုင်ဖျောင်းနိုင်ပေါ့ကိုးတိုင်ထိုးညှိပူဇော်ခြင်းအပြင်အဲ့အိမ်တော်ရေးနဲ့ပတ်သက်ပြီးခိုင်မြဲစရာအကြောင်းပြည်လဲစရာအကြောင်းချစ်ချစ်ခင်ခင်ချစ်ချင်တာတာနဲ့အဆင်ပြေစရာတွေဖြစ်လာပါလိမ့်မယ်လေဗျာကဲဒီဝါသနာပါလို့ဒီထိုးခြင်းနဲ့တနင်္ဂနွေသားသမီးတွေကတော့မကြာခဏငှက်တွေပြန်တက်သောနေရာငှက်တွေလာပြီးနားတတ်သောနေရာအဲ့လိုနေရာမျိုးမှာနမိတ်ကောက်ကြည့်ပါအဲ့နေရာအနီးနားမှာမိတ်ဆွေတို့အကျိုးပေးသောကဏ္ဍတစုံတရားတွေ့ရပါလိမ့်မယ်။ကဲညံ့တာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့မိမိအကြိုက်ဆုံးဟင်းလျာတစ်မျိုးမျိုးကိုသီလတမာတိရှိတဲ့သူမုံမြတ်သောပုံကိုယ်တွေကိုလှူဒန်းပေးခြင်းအပြင်အညံ့တွေအလုံးပြေပြောက်ပြီးလက်လာပသူမတူအောင်ရှင်လန်းသွားပါလိမ့်မယ်တဲ့ဗျာ။ကဲကျွန်တော်ရဲ့ဖုန်းနံပါတ်ကတော့3992538358ဖြစ်ပါတယ်။အခုဆက်လက်ပြီးတော့တနင်္လာသားသမီးတို့အတွက်တပတ်စာတနင်္လာသားသမီးတွေရဲ့ရင်ထဲမှာကုန်သွားတဲ့ငွေကြေးတွေဘလို့ပြန်ရအောင်လုပ်ရင်ကောင်းမလဲဆိုပြီးအခုရင်ထဲမှာစဉ်းစားတွေးတော်နေပါလေအဲ့တော့အနောက်ရှက်ကင်းကင်းနဲ့ဘဝမှာရက်တည်နိုင်အောင်လဲဒါအခုရင်ထဲမှာစဉ်းစားတွေးတော်နေတယ်မိမအနောက်ရှက်ယောက်ျားအနောက်ရှက်စသည့်အားဖြင့်အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးဂုံတိတ်ခါကြမယ်ကိစ္စတွေမကြအောင်အဲ့တော့ငါးကူငါအကောင်းဆုံးဖြစ်အောင်ဖန်တီးမယ်စွမ်းဆောင်နိုင်အောင်လုပ်မယ်ဆိုတော့အကြောင်းအရာတွေကိုအခုရင်ထဲမှာစဉ်းစားတွေးတော်နေပါလေမျောလဲတောင်းတရည်မှန်းချက်ကတနင်္လာသားသမီးတွေတစ်ခါနဲ့မရရင်နှစ်ခါကြိုးစားမယ်နှစ်ခါနဲ့မရရင်သုံးခါကြိုးစားမယ်မဖြစ်ဖြစ်အောင်လုပ်မယ်ဇွဲမလျှော့ဘူးဆိုတဲ့မျောလင်းချက်ဒါကုရဲ့ရင်ထဲမှာရှိနေပါတယ်
မမျှော်လင့်မဲ့ဘယ်လိုမှမဟုတ်ကြုံမလဲဆိုလို့ရှိရင်ချိုချံရတာချွေတာရတာအားလုံးပေါ်မိခင်စိတ်ဖခင်စိတ်စသည်အပြင်အကိုကြီးစိတ်တဲ့အမကြီးစိတ်တဲ့စသည်အပြင်အဲ့လိုမျိုးကြီးခဲ့တဲ့လူတဦးတယောက်ရဲ့စိတ်တဲ့မျိုးတွေနဲ့အားလုံးကိုပြည်လဲစေချင်တာအခက်ခဲတွေပြပျောက်စေချင်တာမေတ္တာစေတနာထားရတာအဲ့လိုဟာမျိုးတွေချုပ်ပေးရတတ်ပါတယ်အခုမမျှော်လင့်မဲ့ဘယ်လိုမှမဟုတ်ကြုံမလဲစိတ်ညစ်စရာကြုံမလဲဆိုလို့ရှိရင်တော့စိတ်ညစ်စရာကတော့ကောင်းသောစိတ်ညစ်စရာသူများတွေကစိုးလို့စိတ်ညစ်ရတာကို့မှာကြတော့အရန်ကောင်းလို့စိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်တယ်ကိုလုံးသမျှကိုင်းသမျှကြံစီသမျှတွေအရန်ကောင်းလို့စိတ်ညစ်ရတာဘလို့ကောင်းလဲဆိုလို့ရှင်ကို့တငယ်ချင်းတွေကအဆင်မပြေဘဲနဲ့ကိုကအဆင်ပြေနေတယ်အဲ့ဒီမှာကိုကကို့တငယ်ချင်းတို့ငဲ့ညာပြီးစိတ်ညစ်ရတာကို့မိသားစုကြားမှာကိုကအရန်အဆင်ပြေတယ်ဘေးအန္တရာယ်ကင်းတယ်ဒါပေမဲ့ကြံတဲ့လူတွေမှာစိတ်ညစ်စရာပေါင်းစုံနဲ့ကြုံရတယ်အဲ့ဒီအတွက်ကြောင့်စိတ်ညစ်ရတာအဲ့လိုဟာမျိုးကြောင့်ပဲစိတ်ညစ်စရာဖြစ်တတ်ပါလေအဲ့တော့လူရင်းတူပင်မကန်ရင်းမတူကန်ရင်းတူပင်မညံရင်းမတူဘူးเนาะအဲ့ဒီအတွက်ကြောင့်ဘသူ့ကိုမှသွားပြီးတော့ပူမနေပါနဲ့ကို့အတွက်ကိုပူပါလို့အကြံပေးချင်ပါလေငယ်ရွယ်တဲ့တနင်္လာသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့ဘေးပတ်ဝန်းကျင်ကြောင့်အဆင်မပြေမှုအလိုမကျမှုအဲ့လိုဟာမျိုးတွေကြုံတွေ့ရတဲ့အပြင်အဲ့တော့ဘေးပတ်ဝန်းကျင်ရဲ့မနာလိုမရှုစိတ်တွေကြောင့်ကြည်တာအစယိုတနံမေတ္တာနဲ့အဲ့လိုကြည့်တဲ့အခြေမျိုးကိုမနာလို့လားဒီလိုမျိုးညလုံးကအဲ့အဲ့လိုမျိုးအခြေချင်းတွေခံရတတ်တယ်။ဥမာကြည့်ပါအောင်ကောင်းမပုံကအဲ့ဒီလိုမျိုးပေါ့နော်။ငငယ်ရွယ်လေးနဲ့ဖြစ်နေတာနုနဲ့တော့မစင်သေးဘူး။ရုပ်ကကြည့်အောင်အဲ့အဲ့လိုဟာမျိုးတွေအပြောခံတာမျိုးတွေဖြစ်တတ်တယ်။ဒါမှယောက်ျားလေးတွေအဖို့ကလည်းဥမာကြည့်အောင်သူ့ကိုယ်သူများအဲနော်ဆေချုံတက်ကြီးများမှတ်နေလားအဲ့အဲ့လိုဟာမျိုးတွေအပြောခံတာမျိုးတွေဖြစ်တတ်တယ်။အဲ့တော့ပတ်ဝန်းကျင်ရဲ့ကဲ့ရဲ့ခြင်းဆိုတာဘယ်သူမှမလွတ်ပါဘူးနော်။သူတဘာဝကဖန်ဆင်းထားသောကျွဲတော်မှာပဲ။အာကျူဝတူတယ်လို့၊နေရွက်ကရှည်တယ်လို့၊အမိရဘလို့လို့၊အမွေးရကျန်းတယ်လို့၊နှုတ်လေလို့ကျဲတယ်လို့ဝိပန်ခံသေးတာပဲ။ကျွဲရကျွဲပေါ်မဲရင်မဲမှာပေါ့။ဟုတ်တယ်မလား။အဲ့ဒါတော့မှပဲအဝေပန်အကဲ့ရခံသေးတာပဲ။ကျွန်တော်တို့သာမန်လူတွေအဖို့ကတော့ကဲ့ရပါစေပဲ။ကိုယ်လည်းသူများကိုကဲ့ရတာပဲ။ဟုတ်တယ်မလား။ကဲမိတ်ဆွေများနေအိမ်တော်တဲ့မိတ်ဆွေများအနေနဲ့ကတော့ကိုချစ်ရတဲ့သူကိုဆုံးရှုံးရမှာဝေးကွာရမှာအင်မတန်ကြောက်တယ်စိတ်ပူတယ်အဲ့ဒီအတွက်ကြောင့်ပဲကို့မှာစိတ်ဆင်းရဲတာမျိုးဖြစ်တတ်တယ်အဲ့တော့အခုမခွဲခွာရင်လည်းနောက်တစ်ချိန်မှာခွဲခွာရမှာပဲလူဆိုတဲ့အမျိုးကတည်ခွဲခွဲရင်ခွဲမခွဲရင်ရှင်ခွဲခွဲရတာပဲလေအကြောင်းအမျိုးမျိုးကြောင့်ကိုချစ်ရတဲ့သူတွေနဲ့ဘယ်နှခါများအတူတကွနှစ်ပေါင်းများစွာဘယ်မိသားစုများနေခဲ့ရလို့လဲအချိန်တန်ရင်ကျွန်တော်ချစ်တဲ့သူတွေနဲ့ကျွန်တော်လည်းခွဲခွာရမယ်ကျွန်တော်မိသားစုနဲ့လည်းခွဲခွာရမယ်ကျွန်တော်ညီကိုမောင်နှမနဲ့လည်းခွဲခွာရမယ်ကျွန်တော်တပည့်တွေကျွန်တော်ဆရာသမားတွေနဲ့လည်းခွဲခွာရမယ်အဲအဲ့လိုဟာမျိုးတွေအဲ့ဒါကြိုတင်ပြီးတော့စဉ်းစားထားလိုက်ပေါ့အဲ့ဒါဆိုလို့ရှိရင်ပေါ့ပေါ့လေးဖြစ်သွားပါလိမ့်မယ်နော်ဘသူကမှမခွဲချင်ဘူးလေကျွန်တော်တို့ဒီတုံးနေတော့ Facebook အကောင့်ကလေးတွေ Page အကောင့်ကလေးတွေအဲ့တော့ TikTok အကောင့်ကလေးတွေပြတ်သွားမှတော့ကြောက်တာပဲနော်အဲ့တော့ကိုချစ်ရတဲ့သူတွေနဲ့ခွဲခွာရမှာအရန်ကြောက်ကြတာဒါတဘာဝပါပဲအဲ့တော့ကိုကနည်းနည်းလေးတော့သူများထက်ပေါ့နော်ခေါင်းလေးနည်းနည်းလေးကြီးပါလို့အကြံပေးခြင်းပါလေအဲ့ဒါလေးတွေတွေးနေပါတယ်နော်ကဲအဲ့တော့ဘလို့ပဲဖြစ်ဖြစ်ကိုရဲ့စိုးရိမ်ပူပန်မှုနဲ့ပတ်သက်ပြီးကောင်းသောကံကြမ္မာအပြောင်းလဲတွေကြုံတွေ့ရပါလိမ့်မယ်ကောင်းသောဖြစ်ခြင်းလို့နားလည်လိုက်ပါအဲ့တော့အိမ်တော်ကြီးနဲ့ပတ်သက်ပြီးဘာမှတွေးပြီးမပူပါနဲ့အိတ်ဆရာရှိတာအိတ်လှုပ်ဆရာရှိတာလှုပ်နော်အဲ့တော့ကိုဘက်ကတာဝန်ကျေဖို့လိုပါတယ်မမုန်းနိုင်မုန်းမယ်စကားတွေမပြောပါနဲ့နော်အဲ့တော့မပြတ်နိုင်လို့ရှိရင်ရံဖြစ်မဲ့စကားတွေမပြောပါနဲ့လို့အကြံပေးချင်ပါတယ်။ကဲဒီဝါသနာပါလို့ထီထိုးခြင်းနဲ့တလင်းလာသားသမီးတွေကတော့ဟာကို့အပေါ်အရန်နှိမ့်ဆက်တော့ရက်ဆက်ခဲ့တော့တိုင်ဟောစဉ်ကြီးမားတဲ့သူရဲ့အမည်နာမကိုအတိတ်ကောက်ခြင်းအားဖြင့်ကို့အတွက်အကျိုးပေးသောဒီကနန်းအဖြစ်ပြောင်းလဲသွားပါလိမ့်မယ်တဗျာ။စောစောကကို့ချစ်ရတဲ့သူကိုဆုံးရှုံးအောင်မှကြောက်တာနော်အခုအဲ့ဒီချေရတဲ့သူကပဲကိုယ့်ကိုကောင်းချိုးပြန်ပေးတော့မယ်လို့ဆိုတဲ့နမိတ်ကိုပြထားတယ်နော်အဲ့ဒီအတွက်ကြောင့်ဘာမှရင်မလေးပါနဲ့မပူပါနဲ့လို့အကြံပေးချင်ပါတယ်ကညနာနေပြပြပြီးကောင်းချိုးချမ်းသာရရှိဖို့ရရအနေနဲ့ကတော့အယူများကိုအစာအာဟာရကျွေးမွေးခြင်းသူတို့လိုအပ်ချက်ကလေးတွေပံ့ပိုးပေးခြင်းစသည်အားဖြင့်အဲ့လိုဟာမျိုးလုပ်ပေးလိုက်ပါအညံ့တွေအားလုံးပြပြောက်သွားပါလိမ့်မယ်နော်အယူတွေကိုဘာပေးကောင်းလဲလေးกว่าပြီးရင်ကောင်းမလားတနတ်ပြီးရင်ကောင်းမလားတခုခုဆိုင်ကယ်ပေးစီလိုက်ပြာเนาะကားဖြစ်ဖြစ်ကားတစ်ပတ်ပေးမောင်းလိုက်အယူเนาะအလကားပြောတာပါသူတို့လိုအပ်ချက်သူတို့လိုအပ်ချက်ဘာတွေလိုအပ်မလဲဥပမာ तू အယူဆိုတာ तू လုပ်ချင်ရလုပ်တာလေเนาะအဲ့တော့ तू ဒီချိန်မှာဘာလိုအပ်မလဲဒါထမင်းစားချိန်လားအဲ့တော့ तू မှာမိုးရေတဲ့သွားနေသလားဖ
ဖြားနေသလားအဲအဲ့ဒါလိုအခြေအနေကြည့်ပြီးတော့သူလိုအပ်ချက်ကလေးတွေကိုပံ့ပိုးပေးလိုက်ပါအဲ့ဒါဆိုရင်တနင်္လာသားသမီးတွေအညံ့နေအားလုံးပြေပြောက်သွားပါလိမ့်မယ်တဲ့ဗျာအခုဘာနေသားလဲဆိုတော့တနင်္လာသားသမီးပြီးသွားပြီလေနော်ကဲအခုဆက်လက်ပြီးတော့အင်္ဂါသားသမီးများအတွက်အင်္ဂါသားသမီးတွေရဲ့ယင်ထဲမှာမိတ်ဆွေပေါင်းသင်းချာမှာဂုံမငယ်အောင်ကိုယ့်ရဲ့မိသားစုစားဝတ်နေရေးအဆင်ပြေအောင်ကိုယ့်ရဲ့သားသမီးကိုယ့်ရဲ့ညီကိုမတော်မစသည့်အားဖြင့်နေနဲ့ပတ်သက်ပြီးအဲ့တော့သူတို့ဘဝလေးတွေပူပင်တော့ကကင်းဝေးအောင်ငါဘလို့လုပ်ရင်ကောင်းမလဲဆိုပြီးတော့အခုရင်ထဲမှာစဉ်းစားတွေးတော်နေတယ်။မျောလင့်တောင်းတရည်မှန်းချက်ကတော့မိတ်ဆွေပေါင်းမင်းကြားမှာဂုံမငယ်အောင်ကြိုးစားမယ်ဂုံသိက္ခာမကြောက်အောင်လုပ်မယ်ဆိုတော့မျောလင့်ချက်တွေဒါကုရဲ့ရင်ထဲမှာအကောင့်တွေပေါ်ဖို့ရက်တီဖို့ကိုမျောလင့်တောင်းတနေပါတယ်။မမျောလင့်မဲဘလို့ဟာမို့ကြုံမလဲဆိုလို့ရှင်တော့လောကလယ်မှာပျော်ရွှင်စရာတွေကြုံတွေ့ရတဲ့အပြင်အဲ့တော့ကိုလုံးသမားဟာတွေကဘလောက်ပဲမှားမှားကို့အတွက်ပျော်ရွှင်စရာတွေဖြစ်သွားတတ်တယ်။အဲ့တော့ပျော်ရွှင်စရာအတိနဲ့ဘဝမှာကြုံတွေ့ရပါလိမ့်မယ်။ဖြတ်တန်းရပါလိမ့်မယ်။ကဲစိတ်ညစ်စရာအနေနဲ့ကတော့ကို့ရဲ့မိတ်ဆွေပေါင်းသင်းအကြံဉာဏ်ပေးတဲ့အတိုင်းလုပ်ရင်ကောင်းမလား။ကို့စိတ်ကူတိုင်းလုပ်ရင်ကောင်းမလားဆိုပြီးအဲ့အတွေးနှစ်ခုကြောင့်ကို့မှာစိတ်ညစ်ရတာမျိုးအဲ့တော့ဝေဝဲရခက်တာမျိုးတွေကြုံတွေ့ရတတ်ပါတယ်။ငယ်ရွယ်တဲ့အင်္ဂါသားသမီးတွေကန်ဆာတာမှာဆိုလို့ရှင်တော့မိသားစုကိုအကြောင်းပြုပြီးစိတ်ဆင်းရဲစရာတွေကင်းဝေးပြီးတော့စိတ်ချမ်းသာစရာတွေကြုံတွေ့ရပါလိမ့်မယ်။ကိုယ့်ရဲ့မိသားစုပျော်ရွှင်တာကိုကြည့်ပြီးတော့ကိုးအားပါ။အဲ့တော့အဲ့ဒီအပျော်တွေကူးဆက်ပြီးတော့တလောကလုံးမှာမေ့သွားတဲ့အဖြစ်မျိုးထီအောင်ကိုယ့်မိသားစုအတွက်ပုံဝမ်းသာပီတိဝမ်းသာလို့ကြားတဲ့မျက်ရည်မျိုးအဲ့လိုဟာမျိုးတွေနဲ့ပြည့်နှက်သွားတာမျိုးတွေမကြုံတဘူးကြုံရတာမျိုးတွေဖြစ်တတ်ပါတယ်ချစ်ချင်းမြတ်တာနဲ့ပတ်သက်လို့ကတော့ကောင်းသောပြောင်းလဲခြင်းတွေကြုံတွေ့ရတတ်တယ်ပညာရေးနဲ့ပတ်သက်လို့ကတော့ကောင်းသောအပြောင်းလဲတွေလာတတ်ပါတယ်အဲ့တော့အစစအရာကံကောင်းပါလိမ့်မယ်လို့ငွေဝယ်တဲ့သူများပို့ပြထားပါတယ်အိမ်တော်တဲ့မိတ်ဆွေများအနေနဲ့ကတော့တဦးနဲ့တဦးဒေါသတန်ရန်လိုတန်နေနဲ့ခွန်ကြီးခွန်ငယ်တွေနဲ့ဗာမဟုတ်တဲ့ကိစ္စလေးတွေနဲ့ပြဿနာတက်တာစိတ်ညစ်ရတာမျိုးအဲ့လိုခံမှုတွေကြုံတွေ့ရတတ်တယ်အဲ့တော့ချိုးချိုးသာသာပြောမယ်မခံကြင်အောင်မပြောနဲ့ခံကြင်အောင်ပြောနော်အဲ့ဒီတိုင်းလေးလောက်ပါသူမကြိုက်တာလည်းကိုမပြောနဲ့ကိုမကြိုက်တာလည်းသူပြောခဲ့ရင်ကိုကမသိကြအောင်ဆောင်ပေးအဲ့ဒါမျိုးနဲ့စိတ်ရှေ့ဆက်သွားပါနော်ကဲထီဝဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့တပြည့်စည်းတွေထားတဲ့နားမှာရှာကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစုံတရားတွေ့ရပါလိမ့်မယ်။ကဲညံ့နာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့အင်္ဂါသားသမီးများအတွက်ကတော့ထိုင်ကုန်ကိုအမြဲတမ်းထိုင်လေးထိုင်တာရှိသောနေရာများကိုထိုင်ကုန်များကိုတန်ရှင်းရေးလုပ်ခြင်းအပြင်အင်္ဂါသားသမီးများအညံ့တွေအားလုံးပြေပြောက်ပြီးလက်လာပါတည်တည်တသာပွင့်သွားပါလိမ့်မယ်။ထိုင်ကုန်လေးတန်ရှင်းရေးလုပ်တာနဲ့လက်လာပါပွင့်မယ်ဆိုတာတော်တော်လေးတော့ထူဆန်းတယ်။အဲ့တော့လုပ်ကြည့်ပါအားလုံးအဆင်ပြေသွားပါလိမ့်မယ်နော်။ကဲခုဆက်လက်ပြီးတော့ဗုဒ္ဓဘုရားသားသမီးများအတွက်ဗုဒ္ဓဘုရားသားသမီးတွေရဲ့ယင်ထဲမှာချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးမိမိနှလုံးသားကိုမိမိရက်ဆက်စွာစရေးပြခြင်းနဲ့မလုံသင့်အောင်မလုပ်ဘူးအရှက်တွေကျူးနေဖြစ်မဲ့ကိစ္စတွေကိုငါရက်တန်းကရက်မယ်ဆိုတော့အကြောင်းအရာတွေအခုရင်ထဲမှာစဉ်းစားတွေးတော်နေတယ်။အဲ့တော့ဘလောက်ပဲချစ်ချစ်ဘလောက်ပဲမြတ်တာရှိရှိဘလောက်ပဲဆန္ဒပြင်းပြပြင်းပြမလုပ်ဘူးဆိုတော့အကြောင်းအရာတွေကိုအခုရင်ထဲမှာစဉ်းစားတွေးတော်နေပါအင်မတန်ကောင်းသောအထွေးခေါ်ပါပဲ။မျောလင့်တောင်းတရည်မှန်းချက်ကတော့ကို့ထက်ငယ်ဝယ်တဲ့သူတွေရဲ့နောင်ရေးအတွက်ကိုကြက်ကြက်နာနာစူးစမ်းပေးဖို့စူးစမ်းပေးဖို့ကို့မစားရင်ဒီပလေးစီသူတို့လေးတွေအဆင်ပြေဖို့အတွက်ကိုပဲဒါကို့ရဲ့ရင်ထဲမှာမျောလင့်တောင်းတနေပါတယ်။မမျောလင့်ဘဲဘယ်လိုဟာမို့ကြုံမလဲဆိုလို့ရှင်တော့ပြဿနာတစုံတရာနဲ့ပတ်သက်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးကို့မှာရှေ့ရေးနောင်ရေးချိန်ဆပြီးတော့အချိန်ကုန်တာမျိုးကြုံတွေ့ရတတ်ပါတယ်။အဲ့တော့ပြဿနာနဲ့ပတ်သက်လို့ရှင်ကိုကစလိုက်မယ်ဆိုအကြီးဖြစ်သွားလိမ့်မယ်နော်။အရန်ဆိုးတာတွေကြုံတွေ့ရတတ်တယ်။အဲ့တော့စင်စားချင်းချင်းပြီးမှပြဿနာရှာပါလို့အကြံပေးကြပါတယ်စင်ညစရာအနေနဲ့ကတော့ဗုဒ္ဓဘုရားသမီးများသားသမီးရဲ့နောင်ရေးအတွက်ပညာရေးသူတို့ရဲ့ကျန်းမာရေးအဲ့တော့သူတို့ရဲ့အဆစအယပျော်ရွှင်မှုစသည့်အဖြစ်အဲ့လိုငယ်ရွယ်တဲ့သူတွေအတွက်ကိုပဲဒါကိုရဲ့ယင်ထဲမှာတွေ့ရင်စိတ်ညစ်နေရတတ်ပါတယ်ငယ်ရွယ်တဲ့ဗုဒ္ဓဘုရားသမီးလေးများဖို့ကတော့ပြဿနာပေါင်းစုံဖြေရှင်းရတဲ့ပုံစံမျိုးအဲ့တော့ချုပ်ချယ်ခြင်းတွေကြုံတွေ့ရတာမျိုးအဲ့တလို့ဟာမှုတွေဖြစ်တတ်တဲ့အပြင်ကိုမလုပ်ချင်သောအရာတွေကိုအနိုင်ကျင့်ခံရတာအဲ့တော့ကိုကိုစီယုံခြင်းခံရတာစသည့်အဖြစ်နဲ့ကြုံတွေ့ရတတ်တယ်ပညာရေးနဲ့ပတ်သက်လို့ရှင်လည်းဒီချိန်မှာဘလို့ဆက်ပြီးလှုပ်လို့လှုပ်ရမှန်းကိုမသိတော့ဘူးစိတ်ညစ်စရာစိတ်ကုန်စရာတွေစိတ်တူစရာတွေအဲ့ဒါအရင်နဲ့ပဲကြုံတွေ့နေရတတ်တယ်ပျော်ရွှင်စရာစူးစားခြင်းစိတ်ဘာမှမရှိတာမျိုးကြုံတွေ့ရတတ်ပါတယ်Maybe I'm a zero, these are all canaries.
ွေးမယ်ခေါ်ပါကြံတဲ့အချိန်မခေါ်ပါနဲ့ဆိုတာဒီဗုဒ္ဓဘုရားသမီးအိမ်တော်ရှင်များဘုရားတော့ဗုဒ္ဓဘုရားသမီးအိမ်တော်ရှင်နေနဲ့ပတ်သက်ပြီးနေရာထိုင်ခင်းကိုအကြောင်းပြုပြီးအနေငယ်စိတ်ညစ်ရတတ်တယ်ငွေကြေးရတော့အားလုံးအဆင်ပြေပါလိမ့်မယ်ရစရာရှိတာတွေရမယ်စူဆောင်းကျင်တာတွေလက်ဝင်ပိုင်ပိုင်ရရှိပါလိမ့်မယ်လေဗျာကဲဗုဒ္ဓဘုရားသမီးများဓိဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့တဲ့ဒါအိမ်အဟောင်းကြီးတွေနားမှာရှားကြည့်ပါအဲ့နားမှာမိတ်ဆွေအတွက်အချိုးပေးတော့ကဏ္ဍတစုံတရာတွေ့ရပါလိမ့်မယ်ကဲညံတာတွေပြပြောပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့အလွန်ကြိုက်တတ်သောခွေအလွန်ဟောင်းသောခွေအတန်ကျဲသောခွေအဲ့ဒါလိုခွေမျိုးကိုရှားပြီးတော့အစာအာဟာရကျွေးမွေးခြင်းအပြင်အညံ့တွေအားလုံးပြပြောက်သွားပါလိမ့်မယ်လေဗျာအခုဆက်လက်ပြီးတော့ကြာသာပေးသားမီးများအတွက်တပတ်တာကကြပါအဲ့တော့ကျွန်တော်ဖုန်းနံပါတ်ပဲเนาะအဲ့ဒါဆိုမြင်ရလားမြင်ရလဲမြင်အောင်ကြည့်ပါဒီလိုလေးထားရင်ကောင်းသူကဖုန်းနံပါတ်တွေတင်လို့ရှိရင်ဖုန်းနံပါတ်တွေပြောလိုက်တယ်ကျွန်တော်ကဒီကနေပြီးတော့အမှတက်တော့မှယူတင်တဲ့ကောင်းလေရကျွန်တော်အတန်လေးဖုန်းနံပါတ်တွေဟိုကဖြတ်ဒီကဖြတ်ဖြတ်တယ်ဖြတ်ပြီးတော့သူတို့ကတင်တယ်သူတို့တင်တယ်ဆိုတာလဲသူတို့အကြောင်းနဲ့သူတို့ပေါ့เนาะသူတို့လှုပ်ရှားဖို့သူတို့စီကိုဖုံးဆက်ဖို့အဲ့ဒါလိုဟာမျိုးသူကကြံ့ရွယ်တာပေါ့ဗျာကဲခုအဲ့ဒါလေးဒီလိုလေးလုပ်လိုက်မယ်နော်အဲ့ဒါဆိုရင်လို့ရှင်တွေ့ရမယ်နော်ထောင်စရာလည်းမရှိဘူးနောက်မှလုပ်မယ်နောက်မှဒီနားမှာဖုန်းနံပါတ်ရေးပေးမယ်ဒီအပေါ်မှာအပေါ်မှာဖြစ်ဖြစ်နော်အဲ့ဒါဆိုအဆင်ပြေမယ်ကဲဂျာတာပေးသားသမီးများဂျာတာပေးသားသမီးတွေရဲ့ယင်ထဲမှာအားလုံးနဲ့ချစ်ခင်ဖို့တင်မြတ်ဖို့အဲ့တော့ကိုကူကြီးနိုင်စရာရှိတာတက်နိုင်သမျှတက်ဆွမ်းသမျှကြကြနာနာကူကြီးပဲဆိုတော့စိတ်ဆန္ဒတွေအခုရင်ထဲမှာစဉ်းစားပြီးတော့နေပါတယ်မျောလင်းတောင်းတရည်မှန်းချက်ကတော့အိမ်ကောင်းရာကောင်းနေတဲ့နေထိုင်ဖို့ကို့အိမ်နေရာထိုင်ခင်းနဲ့ပတ်သက်ပြီးရှင်းလင်းဖို့ပြုပြင်ဖို့စသည်အားဖြင့်အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးအဲ့တော့ဒါလုပ်မယ်ဆိုတော့အကြောင်းအရာတွေအခုရင်ထဲမှာစဉ်းစားမျောလင်းတောင်းတနေပါတယ်ဟုတ်ကဲ့ပါဖုန်းနံပါတ်ပြောင်းပြန်ပေါ်နေတယ်အဲ့ဒါကိုကျွန်တော်ကဟိုမှာကွန်ပျူတာတိုင်းမှာပြောင်းပြန်ပြန်ပြီးတော့ရိုက်ပေးပါဆိုပြီးပြောထားတယ်အဲ့ဒါလည်းဒီနားမှာချိန်ထားမယ်ပေါ့နော်သူလည်းနည်းနည်းလေးကြည့်မယ်သူလည်းနှစ်ဆပေါ့သူလည်းနှစ်နောက်ထပ်တစ်ဆကြည့်လိုက်မယ်ကဲအခုမမျှော်လင့်မဲ့ဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့ကိုယ့်ရဲ့ဘဝမှာအလုပ်လုပ်မဲ့ကိစ္စကိုနောက်ကြောင်းကိုဘယ်တော့မှပြန်မလဲဘူးမဖြစ်ဖြစ်အောင်လုပ်မယ်မရောက်ရောက်အောင်သွားမယ်အဲ့တော့ဇွဲရှိရှိနဲ့ရှေ့ဆက်မယ်ဆိုတော့ကြာတာပြေးတာသမီးမျှော်လင့်ချက်ရည်မှန်းချက်အဲ့တိုင်းဖြစ်နေပါလေဗျာအခုမမျှော်လင့်မဲ့ဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့ဇိမ်ခံပစ္စည်းတွေနဲ့အကြောင်းပြုပြီးတော့စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်။ဥပမာကိုယ့်အိမ်မှာသုံးဆွဲနေသောဇိမ်ခံပစ္စည်းတွေအဲ့ဒါလိုဟာမျိုးနဲ့ပတ်သက်တာတွေနောက်ပြီးတော့ရွှေနဲ့ပတ်သက်တဲ့ကိစ္စ၊စိမ်နဲ့ပတ်သက်တဲ့ကိစ္စ၊ဆက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စအဲ့တော့စားရည်တောင်ရည်နဲ့ပတ်သက်တဲ့ကိစ္စ၊စားကျုံစားတဲ့နဲ့ပတ်သက်တဲ့ကိစ္စအဲ့ဒါလိုဟာမျိုးတွေနဲ့စိတ်ညစ်စရာကြုံတွေ့ရတတ်ပါလေ။အိမ်နောင်အဲငယ်ရွယ်တဲ့ဂျာတာပြေးသားသမီးများဖို့ကတော့အဝေးတနေရာကိုထွက်ပြီးအလုပ်လုပ်ဖို့အောင်မြင်အောင်ကြိုးစားဖို့ကိုယ့်ရဲ့မိသားစုနဲ့ဝေးတဲ့နေရာမှာကိုယ့်ဘဝကိုအောင်မြင်အောင်လုပ်ဖို့အတွက်ကိုပဲဒါကိုယ့်ရဲ့ယင်ထဲမှာအဲ့အတွေ့တွေဝင်နေတတ်တယ်အဲ့တော့ကောင်းသောပြောင်းလဲတိုးတက်ခြင်းတွေဖြစ်အောင်လုပ်မယ်ဆိုတော့အတွေ့တွေအဲ့လိုဟာမျိုးရှိနေပါတယ်ချစ်ချင်းမြတ်တာနဲ့ပတ်သက်လို့ကတော့ကောင်းသောပြောင်းလဲခြင်းတွေကြုံတွေ့ရတတ်တယ်အိမ်နောင်တဲ့မိတ်ဆွေများအနေနဲ့ကတော့ရသမျှဝင်ဝင်နဲ့မယောင်ရဲမတိတ်တိတ်နိုင်ဘူးပတ်ဝန်းကျင်ကြောင့်အိမ်နောင်ရေးမှာအဆင်မပြေမှုလေးတွေဖြစ်တတ်ပါတယ်အဲ့တော့တူးနဲ့တူးလဲအလိုဆန္ဒမပြည့်ဝတာမျိုးအဲ့တော့တူးနဲ့တူးနားလည်မှုလွဲတာမျိုးအတလုဟာမျိုးတွေဖြစ်တတ်တယ်။သူ့ရဲ့အားနေချက်ကိုကိုသိတယ်၊သူ့လိန်ညာတာကိုသိတယ်။အဲ့တော့အတလုဟာမျိုးတူးနဲ့တူးလိန်ညာလို့မပြီးတော့ဘူးဆိုတော့အိမ်တော်ပဲမျိုးအတလုဟာမျိုးတွေကြောင့်အဆင်မပြေမှုဖြစ်တတ်တယ်။အမှန်တိုင်းပုံပွင့်လင်းလင်းပြောပါနော်။ကိုလုပ်ရင်လုပ်တယ်မလုပ်ရင်မလုပ်ဘူး။အတလုမျိုးရိုးရိုးရှင်းရှင်းလေးနဲ့ကြကြနာနာတိဆောက်ပါ၊ယုံကြည်မှုနဲ့တိဆောက်ပါနော်။အဲ့တော့ကိုရဲ့အိမ်တော်ဘက်ကယုံကြည်အောင်လောက်ပါအဲ့တော့သူ့ကိုလည်းကိုကယုံကြည်နိုင်အောင်တည်ဆောက်ပါအဲ့လိုမျိုးယုံကြည်မှုနဲ့တည်ဆောက်လို့ရှင်အားလုံးအဆင်ပြေသွားပါလိမ့်မယ်လေဗျာကဲဓိဝသနာပါလို့ထီထိုးခြင်းနဲ့ဂျာတာပိသားသမီးတွေကတော့ကြောင်လေးတွေမကြခဏလာတတ်သောနေရာအိတ်တတ်သောနေရာရှိတတ်သောနေရာအဲ့လိုနေရာမျိုးမှာရှားကြည့်ပါအဲ့နေရာမှာမိတ်ဆွေတွေအချိုးပေးတော့ကဏ္ဍတစုံတွေရတွေ့ရပါလိမ့်မယ်ကဲညံတာတွေပြပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့မိမိအကြိုက်ဆုံးစားကျင်ဆုံးဒီရပိုင်းအတွင်းမှာအစားအကျဉ်ဆုံးအစားအစာများကိုသီလတမာတိရှိတဲ့သူအဲ့တော့ကိုယ်ကျေးဇူးရှိတဲ့သူအဲ့ဒါလိုလူမျိုးတွေကိုပေးကမ်းကြွေးမွေးခြင်းအပြင်
เนาะหลู่ด้านเนี่ยอาภิญญ์นี่อารมณ์ผีเปี่ยวมั้ยเล็ดลาบะแล้วตู้ไม่ดูอ๋องปืนลั้นก้าวหมอนตั้วบะเลยมั้ยเด้อเปียอะกูเสร็จแล้วพี่รอตอกจาตาพี่เมียด้วยตะบัดตากันจังมาတော့ကြာသားသမီးတွေရဲ့ရင်ထဲမှာအကြောင်းအမှုကြောင့်ကွဲကွာခဲ့တဲ့သူတွေနဲ့ပြန်လဲဆုံတွေ့ခြင်းနဲ့ရက်ဆိုင်ထားတဲ့အလုပ်တွေကိုနောက်တစ်ကြော့ပြန်လဲအကောင့်ထဲပေါ်ခြင်းနဲ့ထုံးပေါအောင်လုပ်ခြင်းနဲ့အောင်မြင်အောင်လုပ်ခြင်းနဲ့အဲ့ဒီအတွက်ကြောင့်ဒါကူရဲ့ရင်ထဲမှာအဲ့ဒီအကြောင်းအရာတွေစဉ်းစားပြီးတော့နေပါလေမျောလင်းတောင်းတရည်မှန်းချက်ကတော့ဒေါသထွက်စရာတွေမကြုံမဲနဲ့ကိုလည်းဘသူ့ကိုမှရံမလုပ်ခြင်းဘူးကိုကိုရံလုပ်တာလည်းမကြိုက်ဘူးအဲ့တော့ပြေးပြေးလဲလဲဖြစ်ခြင်းနဲ့အဲ့ဒီလိုမျိုးဒါကူရဲ့ရင်ထဲမှာတောက်ကြသားသမီးတွေမျောလင်းတောင်းတနေပါလေအဲ့တော့တောက်ကြသားသမီးတွေကတဖက်လူကကိုယ်ရန်လာလို့မအောင်စိုးရိမ်တာအဲ့ဒါအဲ့ဒါမျိုးတွေပေါ့နော်ကိုကတော့သူများကိုရန်လို့ပို့တော့စိတ်ကူးမရှိပါဘူးအဲ့တော့တဖက်လူကပြဿနာရှာမှရန်လို့မှရန်ညှိုးတွေဖွဲ့မှစသည်အားဖြင့်အဲ့ဒါလိုဟာမျိုးနဲ့ပတ်သက်ပြီးမဖြစ်အောင်ငါဘယ်လိုနေရမလဲဘယ်လိုပြောရမလဲဘယ်လိုသွားရမလဲဆိုတော့အဲ့လိုမျိုးစိုးရိမ်စိတ်တွေဒါကိုယ့်ရဲ့ရင်ထဲမှာအခက်အခဲမရှိအောင်မျှော်လင့်တောင်းတနေပါတယ်မမျှော်လင့်မဲဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့ကိုကိုအဆအဆအရာရာမမမမအကြံဉာဏ်ပေးတတ်သောကူညီပေးတတ်သောမိကောင်းဆွေကောင်းအသက်ကြီးကြီးအဲ့လိုဟာမျိုးစသည်အားဖြင့်ကို့အပေါ်ကိုအဆဆအရာရာကောင်းသောသူတွေရဲ့အကြံဉာဏ်ပေးမှုကြောင့်အစဉ်ပြေမှုတွေရရှိပါလိမ့်မယ်။ကဲစိတ်ညစ်စရာအနေနဲ့ကတော့မိသားစုရဲ့အိမ်တွင်းရေးပြဿနာတွေကြောင့်စိတ်ညစ်ရတာမျိုးတောက်ကြသားသမီးတွေကြုံတွေ့ရတတ်ပါလေ။ငယ်ရွယ်တဲ့တောက်ကြသားသမီးလေးများဖို့ကတော့ဒီတဲ့ကောင်းတဲ့နေရာကိုရွှေ့ပြောင်းရတာမျိုးမပြောင်းခြင်းပဲပြောင်းရတာမရွှေ့ခြင်းပဲရွှေ့ရတာမျိုးတွေဖြစ်တတ်တယ်။ကိုရွှေ့ပြောင်းသောနေရာသည်ကို့အတွက်အောင်မြင်မဲ့နေရာကြီးပွားမဲ့နေရာကံကောင်းမဲ့နေရာထုံးပေါက်မဲ့နေရာလို့နားလည်လိုက်ပါအဲ့တော့ဒီချိန်မှာဘာပဲပြောင်းလဲပြောင်းလဲပြောင်းလဲတာဒီကိုယ့်အတွက်အကောင်းလို့နားလည်လိုက်ပါအိမ်တော်နေမိတ်ဆွေများအနေနဲ့ကတော့သူလည်းလှုပ်ချင်တာလှုပ်မယ်ကိုလည်းလှုပ်ချင်တာလှုပ်မယ်ဆိုတဲ့အတွက်ကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်အခုနေတော့စိတ်မညစ်ရသေးဘူးနောက်ထပ်နှစ်နှစ်ကြာကြရင်တော့စိတ်ညစ်စရာတွေကြုံတွေ့ရတတ်တယ်အဲ့တော့နောက်ထပ်နှစ်နှစ်ကြာမှစိတ်ညစ်ရမယ်ကိစ္စတွေဒီချိန်မှာဖန်တီးမိတာမျိုးလှုပ်မိတာမျိုးတွေကြုံတွေ့ရတတ်တယ်အဲ့ဒီအချိန်မှာစိတ်ညစ်ရမယ်ဟာကဘယ်သူမှကယ်လို့မရတဲ့စိတ်ညစ်စရာမျိုးဖြစ်တတ်တယ်အဲ့တော့ကြိုတင်ပြီးတော့စဉ်းစားဖို့အရေးကြီးပါတယ်ကဲညံတာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရေရရာနေမပြောခင်မှာထီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့မီးလုံးတွေရှိတတ်သောနေရာမီးလုံးတွေတက်ဆင်ထားသောနေရာမှာရှာကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစ်စုံတရာတွေ့ရပါလိမ့်မယ်မီးလုံးမှာရှာကြည့်နော်ကညနာရီပြပါပြီးကောင်းကျိုးချမ်းသာရရှိဖို့အတွက်ကတော့ခยีသွားမဲ့သူကိုစံစားစရိတ်ခยีစရိတ်စသည်အပြင်အဲ့လိုဟာမျိုးလှူဒန်းလိုက်ပါအဲ့ဒါဆိုလို့ရှိရင်တောက်ကြသားသမီးအားလုံးကံကောင်းပြီးလက်လာပါရွှင်လန်းသွားပါလိမ့်မယ်လေဗျဘေးအန္တရာယ်လည်းကင်းပါလိမ့်မယ်အခုကြာရောက်နေသောအဆိုးအညံ့တွေအားလုံးပြေပြောက်သွားပါလိမ့်မယ်အခုဆက်လက်ပြီးတော့စနေသားသမီးများအတွက်စနေသားသမီးတွေရဲ့ရင်ထဲမှာမိသားစုနဲ့ပတ်သက်ပြီးတာယာချမ်းမြေပဲပျော်ရွှင်စရာကောင်းသောမိသားစုလေးဖြစ်ကောင်းသောပြောင်းလဲခြင်းဖြစ်အောင်လုပ်ဖို့တွေနေဖို့တွေရည်တည်နိုင်ဖို့အတွက်ကိုဒါကိုရဲ့ရင်ထဲမှာစဉ်းစားတွေးတော်နေတယ်။မျောလင့်တောင်းတရည်မှန်းချက်ကတော့အာဟုသူကင်းကင်းနဲ့အတမွေးဝမ်းကြောင်းပြုဖို့နေရာထိုင်ခင်းနဲ့ပတ်သက်ပြီးအာဟုသူကင်းတဲ့နေရာမှာနေဖို့နိုင်ပါရရှိတဲ့နေရာမှာနေထိုင်နိုင်အောင်ကြိုးစားနိုင်ဖို့အလုံးလုံးနိုင်ဖို့အဲ့တော့ဘဝတသက်တာအတွက်ကုသိုလ်တွေမရရင်နေပါစေအကုသိုလ်မဖြစ်အောင်နေမယ်ဆိုတော့မျောလင်းချက်နဲ့ရှေ့ဆက်ဖို့ကိုဒါအစီဘယ်မှာစီမံကိန်းဆွဲနေတာမျိုးတွေဖြစ်နေတတ်တယ်။နောက်စာချုပ်စာတမ်းနဲ့ပတ်သက်လို့ရှင်လဲအခုရှုပ်မှနောင်ရှင်အရာအလုံးကိုပြက်ပြက်တသားပဲလုပ်မယ်ဆိုတော့အတွေ့တွေဒါမျောလင်းတောင်းတာနေတယ်။မမျောလင်းမဲ့ဘယ်လိုအောင်မကြုံလဲဆိုတော့ကို့မှာရှိသောပတ်စံနဲ့ပတ်သက်ပြီးကိုလုံးမဲ့လုပ်ငန်းနဲ့ပတ်သက်ပြီးအရာတွေကိုချိန်ဆရင်းနဲ့အချိန်ကုန်တာမျိုးဖြစ်တတ်တယ်။အဲ့တော့ကို့မှာရှိတဲ့ငွေကြေးကဒီလောက်ကိုလုံးချင်တာဟိုလောက်အဲ့တော့မညီမျှတဲ့အတွက်ကြောင့်လဲကို့မှာရင်ပူရတာစိတ်မောရတာမျိုးတွေကြုံတွေ့ရတတ်တယ်။စိတ်ညစ်စရာအနေနဲ့ကတော့စနေသားသမီးများတွားရည်လာရင်းနဲ့ပတ်သက်ပြီးစိတ်ညစ်ရတယ်။စကားပြောဆိုမှုနဲ့ပတ်သက်ပြီးစိတ်ညစ်ရတယ်။အဲ့ဒီနှစ်ခုကြောင့်စိတ်ညစ်ရတာမျိုးနောက်ပြီးတော့အစာအိမ်နဲ့ပတ်သက်တဲ့ယောဂခန္ဓာကိုယ်ဝမ်းမ်းကလီစာပိုင်းနဲ့ပတ်သက်တဲ့ယောဂတွေကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်။နေရွယ်တဲ့စနေသားသမီးတွေကန်ဆာတာမှာဆိုလို့ရှိရင်တော့ကိုယ့်ရဲ့ဘဝကံကြမ္မာကောင်းသောပြောင်းလဲအလှည့်ကြောင်းနေတတ်တယ်။ကောင်းသောပြောင်းလဲခြင်းအစစအရာကောင်းသောပြောင်းလဲခြင်းချစ်ချင်းမြတ်တာလည်းကောင်းသောပြောင်းလဲခြင်းလုပ်ငန်းကိန်းငန်းလည်းကောင်းသောပြောင်းလဲခြင်းပညာရေးလည်းကောင်းသောပြောင်းလဲခြင်းတငယ်ချင်းမိတ်ဆွေပေါင်းသင်းလည်းကောင်းသောပြောင်းလဲခြင်းတွေအားလုံးကြုံတွေ့ရပါလိမ့်မယ်။အိမ်တော်တဲ့မိတ်ဆွေများအနေနဲ့ကတော့အဲ့တော့ကိုယ့်ရဲ့မိကောင်းဆွေကောင်းကြီးတွေကကိုယ့်အကြံဉာဏ်ပေးတဲ့အတွက်ကြောင့်လုပ်ငန်းကိန်းငန်းလည်းအဆင်ပြေမယ်မိသားစုလည်းတာယာမယ်ကိုယ့်ရဲ့အိမ်တော်ရေးနဲ့ပတ်သက်လို့ရှိရင်သူတို့ကြောင့်ပျော်ရွှင်စရာတွေကြုံတွေ့ရပါလိမ့်မယ်လေဗျာ။ကဲထီဝါသနာပါလို့ထီထိုးခြင်းနဲ့စနေသားမီးတွေကတော့အဝေးတနေရာနိုင်ငံရချားကိုသွားမဲ့သူတွေရဲ့အမိနာမကိုတိတ်ောက်ခြင်းအားဖြင့်
ကိုယ်အတွက်အညံ့တွေအားလုံးပြေပြောက်သွားပါလိမ့်မယ်ဗျာ။အဲ့တော့နိုင်ငံခြားထွက်မဲ့သူတွေရဲ့အမည်နာမလည်းရတယ်။သူတို့ရဲ့ဖုန်းနံပါတ်လည်းရတယ်။အဲ့ဒီဟာနှစ်မျိုးစလုံးကန်ဆန်းကြည့်လိုက်နော်။ကဲညံ့တာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရေရရာအနေနဲ့ကတော့ဥပုပ်ကြောင်းသွားမဲ့သူနော်ဥပုပ်ကြောင်းသွားမဲ့သူစသည်အဖြစ်သီလယူမဲ့သူကုသိုလ်ကောင်းမှုတစ်ခုခုလုပ်မဲ့သူကိုကိုတက်နေသမျှစေတနာတန်တန်လေးနဲ့ပံ့ပိုးကူညီပေးလိုက်ပါလှူဒန်းပေးလိုက်ပါအဲ့လိုမျိုးအလှူဒန်းတာလေးတစ်ခုခုလှုပ်လိုက်မယ်တရားရိုက်တာသွားမဲ့သူအဲ့ဒါမျိုးကိုလှူပန်းလိုက်နော်ဒါမှမဟုတ်လေဖះเจ้าသွားမဲ့သူကိုလှူဒန်းလိုက်ဘုန်းเจ้าသွားမဲ့သူကိုတစ်ခုခုသူ့သူ့အတွက်ကိုလှူဒန်းပေးလိုက်နော်ဘာလူလူပြသူ့အတွက်အချိုးရှိမဲ့ဟာလေးလှူဒန်းပေးလိုက်ပတ်စံပဲဖြစ်ဖြစ်အဝိစားပဲဖြစ်ဖြစ်ဖဏတ်ပဲဖြစ်ဖြစ်ထီးပဲဖြစ်ဖြစ်ပေါ့ဝတ္ထုငွေပဲဖြစ်ဖြစ်အဲ့လိုမှမဟုတ်ကိုရဲ့ရင်ထဲကတရားတဲ့ဟာလေးလှူပေးလိုက်အဲ့တို့လှူတန်းခြင်းအပြင်ကိုလည်းကံကောင်းသွားပါလိမ့်မယ်သွားတဲ့လူလည်းဒီကုသိုလ်ကောင်းမှုအတွက်သွားမဲ့သူအဲ့တော့စိတ်နှလုံးတည်ငြိမ်အောင်လုပ်မဲ့သူအဲ့တို့လူမျိုးတွေအတွက်ပို့ပြီးတော့ချောင်းချောင်းလေးလုံနိုင်တာပေါ့ဗျာအဲ့ဒီအတိုင်းလေးပဲရတရားဖြစ်လုပ်ပေးလိုက်ပါအဲ့ဒါဆိုလို့ရှိရင်အညံ့တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်ဗျာကဲကျွန်တော်မိတ်ဆွေများအားလုံးဒီလောက်ပါပဲနောက်တစ်ပတ်ဒီမှာပြန်လည်ဆုံးတွေ့ပဲကြာသာပြီးနေ့တိုင်းထုတ်လွှင့်နေကြဖြစ်တော့တပတ်စာဟောပြောမှုဒီမှာပဲဒီကုန်းချုပ်ပါပြီကျွန်တော်မိတ်ဆွေများအားလုံးချမ်းသာကိုယ်စီမြဲပါစေဘေးအန္တရာယ်တွေကျေးဇူးပါစေနော်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။အနည်းကပ်သိမ့်ပြီးပြည့်စုံပြီးရပါစေ။